အိန္ဒိယနိုင်ငံမြောက်ပိုင်းဟာရနာပြည်နယ်ကကြေးရွာမှာနေထိုင်ကြတဲ့အမျိုးသမီးတချို့ဟာအသီးစားချင်းဝင်အကူအညီနဲ့စီးပွားရေးလုပ်ငန်းငယ်တချို့ကိုစွန့်ထွေလုပ်ကင်လာကြပါတယ်။ဒီလိုလုပ်ကင်တာကနေမိသားစုဝင်ငွေရှာပေးနိုင်ုံသာမကအမျိုးသားအဓိကကြီးစိုးတဲ့လူမှုအတိုင်းဝိုင်းမှာလူအများရဲ့ယုံကြည်လေးစားမှုကိုလည်းရလာစေပါတယ်။ဒီဒေသကကြေးရွာလေးတစ်ရွာမှာနှုတ်အတွက်ပစ္စည်းထုတ်စီးပွားရေးလုပ်ငန်းငယ်တချို့ကိုစွန့်ဦးလုပ်ကင်နေတဲ့အမျိုးသမီးတွေကိုတွေ့ဆုံပြီးတော့သူတို့ရဲ့ဘဝမှာဘလို့အပြောင်းအလဲတွေလှုပ်ဆောင်နိုင်ကြလဲဆိုတာကိုမေးမြန်းထားတဲ့အန်ဂျနာပါရစ်ရှာပေးပွဲတင်ကိုရောမက်ခင်ပီထွေးကတင်ဆက်ပေးပါလိမ့်မယ်။ဟာယာနာပြည်နယ်တမ်ပရာနာကျေးရွာမှာလူငယ်ရဲ့လေးနှစ်လောက်ကအသေးစားနှုတ်ထွက်ထုတ်ကုန်လုပ်ငန်းတစ်ခုစားခဲ့ချိန်တုန်းကတော့ဒီမျိုးသမီးတွေဟာတအိမ်ဝင်တအိမ်ထွက်မရှက်မကြောက်နွားနို့လိုက်လံစုဆောင်းခဲ့ကြတာပါ။တကယ်တော့ဒီရွာမှာအမျိုးသမီးတွေကိုအိမ်မှုကိစ္စတွေမှာပဲနေရာပေးတတ်တာပါ။ဒါပေမဲ့အခုဒီရွာကအမျိုးသမီး9ယောက်ဟာမလိုက်တဲ့ဒိန်ဂျင်လိုနှုတ်ထွက်ပစ္စည်းတွေထုတ်လို့ရောင်းချပြီးတော့တစ်လကိုဒေါ်လာ9000လောက်အထိဝင်ငွေရှိတယ်လို့ကိုကိုကိုယုံကြည်မှုအပြည့်ရှိတဲ့စီးပွားရေးသမားတွေဖြစ်လာခဲ့ပါတယ်။အရင်ကစိုက်ပျိုးမွေးမြူရေးခြံတစ်ခုမှအလုပ်လုပ်ခဲ့တဲ့ Pushpa Bhatia ဟာအခုတော့သူတို့စီးပွားရေးလုပ်ငန်းအတွက်မကြသေးခင်တုန်းကပဲဝယ်လိုက်တဲ့ဗန်ကားငယ်ကိုမောင်းပြီးတော့နှုတ်ထွက်ပစ္စည်းတွေလိုက်ပို့နေပါပြီ။ I'm just bold today. အရင်ကဆိုလူတွေကိုဘယ်လိုပြောဆိုလုပ်လို့ရမလဲဆိုတာကျွန်မမသိခဲ့ပါဘူး။အခုတော့တွန်းဆုတ်တာမျိုးမရှိကိုကိုကိုယုံကြည်မှုအပြည့်နဲ့ပြောဆိုလာနိုင်လို့ကိုကကိုလည်းခုံယူပါတယ်။ငွေစည်းရင်းတွေဘယ်လိုလုပ်ရလဲကြိုတင်ပါတဲ့ပစ္စည်းတွေဘယ်လိုလက်ခံရလဲဆိုတာတွေနားလည်ဖို့မှာအခက်အခဲတွေကြုံခဲ့ရပြီးတော့အမျိုးသားတွေအဓိကနေရာယူထားတဲ့စီးပွားရေးလုပ်ငန်းတစ်ခုမှာသူတို့အတွက်နေရာတစ်ခုရလာဖို့ဆိုတာစိတ်ခေါ်မှုတစ်ခုဖြစ်ခဲ့တယ်လို့ဒီလုပ်ငန်းကိုအဓိကဦးဆောင်တဲ့ပရာဘာဂူပတာကပြောပါတယ်तो फिर आदमी ने बहुत गिराना सोचा हम टीम यूथ मी रे बा လုံးနိုင်မှာလဲလို့အမျိုးသားတွေကထင်ခဲ့ကြတယ်။နှစ်လလောက်လုပ်ပြီးတာနဲ့ရပ်သွားလိမ့်မယ်လို့ပြောကြတယ်။ကျမတို့ကတော့အဲ့ဒီလိုမဖြစ်စေရဘူး။ရအောင်ရှေ့ဆက်မယ်ဆိုပြီးတော့ဂရီပြုတ်ခဲ့ကြတာပါ။ဒီလိုနဲ့ပဲသူတို့ရဲ့လုပ်ငန်းအောင်မြင်လာခဲ့ပါတယ်။တနေ့ကို9လို့5လီတာလိုက်လံစုဆောင်းပြီးစခဲ့ရတဲ့သူတို့ရဲ့အလုပ်ဟာအခုဆိုရင်တော့တနေ့ကို9လို့155လီတာနီးပါးအထိလိုက်လံစုဆောင်းရတဲ့အခြေအနေဖြစ်နေပါပြီ။ငွေပုံငွေရှာစုဆောင်းနိုင်တဲ့အပြင်အိမ်အတွက်တစ်လကိုဒေါ်လာ100သုံးနိုင်ပါတယ်။ဒါကအိမ်သုံးစည်းအတွက်အထောက်ပံ့ဖြစ်ုံမကသူတို့သားသမီးတွေရဲ့ဘဝတွေကိုလည်းပိုးပြီးတော့တိုးတက်လာစေခဲ့ပါတယ်။ပါလို့မရဘချာစရကာရီမေဂျာတာတာဘဲဝါလာလာ။ကျမသားလေးအရင်တုန်းကအစိုးရအကြောင်းမှတက်တယ်။အခုတော့သူ့ကိုပုဂ္ဂလိကအကြောင်းမှထားနိုင်ပါတယ်။ကျမပညာသင်ခွင့်မရခဲ့ပေမဲ့လည်းကျမရဲ့ကလေးတွေကိုတော့ကောင်းကောင်းပညာတက်စေချင်ပါတယ်။သူတို့လုပ်ငန်းကိုစခဲ့တာကတော့အယ်ပါနာလို့ခေါ်တဲ့ NGO လူမှုအဖွဲ့တစ်ခုကပေးတဲ့အသေးစားချင်းငွေကြောင်းပါ။အမျိုးသမီးတွေစွန့်ရင်မြင့်တက်လာဖို့ကူညီပေးနေတဲ့ဒီဖွဲ့ဟာဒေသတွင်းမှာအသိမဲ့ပြုခံထားရတဲ့အဖွဲ့တစ်ခုပါ join ke pati log hain jo pehle inko ye nga သူတို့ကိုနှိပ်စက်ရိုင်းနှင်းလေးရှိတဲ့ခမုန်းတွေရာအခုတော့ငွေကြေးအကူအညီရဖို့သူတို့ကိုပြန်အားကိုးနေရပါတယ်ဒီအမျိုးသမီးတွေရဲ့ဘဝတွေလုံးဝပြောင်းလဲသွားတာပါအခုဆိုရင်အိမ်မှာသူတို့ခြေသူတို့လက်ဖြစ်လာကြပါပြီရွာထဲမှာလည်းအမျိုးသမီးခေါင်းဆောင်တွေပေါ်လာပြီးတော့အမျိုးသမီးတွေရင်ဆိုင်ရတဲ့ပြဿနာတွေကိုဖြေရှင်းကင်တွယ်ပေးတဲ့ဆွေးနွေးပွဲတွေလည်းရှိလာပါတယ်စူစီပါရီလုပ်ငန်းငယ်လေးတွေအတော်များများစတင်လာရကနေအမျိုးသမီးတွေရဲ့အသံတွေပိုးပြီးကျေလောက်လာခဲ့တယ်လို့အနီးနားကရွာမှာအလားတူစီပါရီလုပ်ငန်းကိုဦးဆောင်နေတဲ့ကမ်ဘလက်ရှာမားကပြောပါတယ်ဘာစင်နဇရီစစ်ဒခါဂျာတတ်ထားရေကမ်ဂျိုအဆပိုင်းမှာတော့ကျမတို့အားနေသူတွေဖြစ်နေမြင်ပြီးတော့ဘာမှမတုံ့ပြန်ခြင်းကြပါဘူး6လရင်နောက်ဆုတ်သွားမှာပဲလို့ယူဆရတယ်လေခုတော့ဒါတွေပြောင်းသွားပါပြီကျမတို့လည်းစွမ်းဆောင်နိုင်နေဆိုတာသူတို့သိပါတယ်။ရွာလူကြီးတွေကလည်းကျမတို့ကိုလေးစားပြီးတော့ဒီအမျိုးသမီးရေးရာကိစ္စတွေမှာပါဝင်ပြီးတော့ဆောင်ရွက်ပေးဖို့နေရာပေးလာကြတာပါ။အစင်လာတွေကိုဖောက်ဖျက်ပြီးအမျိုးသားကြီးစိုးမှုတွေနည်းပါလာအောင်ကြိုးပမ်းခဲ့ကြတဲ့ဒီအမျိုးသမီးတွေဟာအနာဂတ်နောက်လာနောက်သားအမျိုးသမီးငယ်တွေအတွက်လမ်းသစ်ခင်ပေးနေတာပဲဖြစ်ပါရဲ့ရှင်။